ဆရာကြီးကတော့စာရေးဆရာမင်းသိခါပဲဖြစ်ပါတယ်စာပေနဲ့ဂမ်ဘီယာခီးစာပေနဲ့ဂမ်ဘီယာခီးပဲဖြစ်ပါတယ်နိုင်ကောင်းနော်အဒုတိယအချိန်ခုနဆရာကိုတင်မိုးဟောနေတော့ကျွန်တော်ပရိသတ်ကြီးကိုလှည့်ကြည့်တယ်ကျွန်တော်အပူပြောတာမဟုတ်ဘူးကျွန်တော်ကတစ်ပင်တောင်မချစ်ဘူးပန်းမချစ်ဘူးတိရစ္ဆာန်မချစ်ဘူးကျွန်တော်ကလူပဲချစ်တယ်လူတွေအများကြီးတွေ့တော့ကျွန်တော်စိတ်ထဲမှာတစိမ့်နေလို့မထင်ဘူးဒါအပူပြောတာမဟုတ်ဘူးကျွန်တော်သစ္စာဆိုနိုင်ပါတယ်ညီကိုမောင်နှမတွေပြန်တွေ့တယ်လို့ကျွန်တော်စိတ်ထဲမှာကြည်နူးမိတယ်အဲ့လိုကြည်နူးမိတော့ကျွန်တော်ဒီလိုစင်မောကနေမပြောချင်ဘူးလောက်ပရိသတ်အများကြီးနဲ့ဒီမက်တွေပဲလည်းမသုံးချင်ဘူးဒီပုံကြီးကလည်းပိတ်တဲ့နဲ့ကျွန်တော်နဲ့ကြားမှာစိမ့်ကားစေတယ်ဒါကြီးလည်းဖယ်လိုက်ဖြားတွေခင်းပြီးတော့ကျွန်တော်တို့စုပြီးဝိုင်းထိုင်မယ်စားစရာတောက်စရာတွေလည်းချထားမယ်အဲ့စားစရာတောက်စရာတွေကတော့ကျွန်တော်နဲ့နီးနီးထားမယ်ပြီးတော့ခုနပြောသလိုစာပေတို့ယဉ်ကျေးမှုတို့အဲ့ဒါတွေကျွန်တော်ကောင်းကောင်းနားမလဲပါဘူးရိုးသားဝင်ခံရရင်ပြောလည်းမပြောချင်ဘူးကျွန်တော်ဘာပြောချင်လဲလို့ဆိုတော့ညီကိုမောင်နှမတွေလို့စုထိုင်ပြီးအေးစေးကျွန်တော်အဝါဒနာအပါဆုံးပြောချင်တာပရဲအကြောင်းပဲငယ်ငယ်တော့မှတ်မိသေးတယ်ကျွန်တော်တို့မိန်းကလေးတွေယောက်ျားလေးတွေစုပြီးညဖြာတွေခင်းပြီးပရဲအကြောင်းပြောအိမ်တွေကပြန်လာဆိုလည်းမလာဘူးပြောတယ်လူကပြောတရေကြောင်ပြောတာလည်းတယောက်ကပြောတယ်သူတွေးတဲ့တရေဟာတဲ့မျက်လုံးကရကွင်းလောက်ကြီးအဲ့ဒါလည်းငြိမ်းနေရတယ်တယောက်ကလည်းသူတွေးတဲ့တရေကရှာကြီးက2တောင်လောက်ဒါလည်းငြိမ်းနေရတယ်မယုံဘူးဘုံကမရှိဘူးမယုံဘူးဆိုတာနဲ့သူ့ကိုဝိုင်းနေကမောင်းထုတ်လိုက်တယ်တရေကြောင်နားထောင်မှုအရေးချင်းမမိဘူးဆိုပြီးမောင်းထုတ်လိုက်အဲ့ဒါစူးပြီးကျွန်တော်တို့မိန်းကလေးတွေယောက်ျားလေးတွေလာမှာတရေကြောင်ပြောတာပဲညစ်နဲ့လာလေးပြောတဲ့လူကအပြောကောင်းလေးနားထောင်တဲ့လူကကြောက်လေးဘသူကြောက်လဲဆိုတော့မိန်းကလေးနဲ့ယောက်ျားလေးဆိုမိန်းကလေးကကြောက်တာပေါ့ကြောက်လေးသူကရှေ့တိုးလာအဲ့ဒီမှာစောစောအိမ်အောင်ကျသွားတာပါပဲဒါပဲမျိုးကငွေကုန်ကြေးကြခံပြီးတော့စာပေဟောပြောဝဲလုပ်တယ်မင်းသိန်းကဒီလာပြီးစာပေလည်းမဟုတ်ဘူးတရေကြောင်ကြီးပြောသွားလဲဆိုရင်မကောင်းဘူးအဲ့တော့စာပေပြောမယ်ဒါပေမဲ့တရေလည်းပြောမယ်အဲ့တော့ကျွန်တော်ချစ်တဲ့တရေအရင်ပြောမယ်ပြီးမှစာပေပြောမယ်ကျွန်တော်ကြောင်မြောင်းမှနေတယ်ကျွန်တော်တို့ကနေနည်းနည်းလေးတမတ်တိုင်လောက်လွန်သွားရင်အမဲစေးဂုံးတရားကဒီလိုကြော်လိုက်ရင်အများသိပြီးသားပဇွန်တော်ဗုဒ္ဓအဲ့ဒီအမဲစေးဂုံးတရားဟာမီးမရှိဘူးဆိုတာအခုမရှိဘူးပြောတာမဟုတ်ဟိုးတွေကလည်းမရှိဘူးဓာတ်တိုင်ကိုမရှိတာလူတယောက်ကကျွန်တော်လိုပဲခတ်ကြောက်သူကထီလေးစောင်းပြီးတော့ဘူတာကိုသွားတာညဘက်9 နာရီလောက်ကုန်းပေါ်တက်သွားပြီးသူဂယုဆိုင်ပြီးတော့သူကတောက်သွားလိုက်နောက်ကခြီတန်းကဖြတ်လိုက်လာလိုက်သူရက်နေတယ်ခြီတန်းလည်းရက်နေတယ်နောက်တစ်ခါဆက်သွားလိုက်တောက်သွားလိုက်နောက်ကခြီတန်းဖြတ်လိုက်သူခေါင်းလည်းကြီးနေပြီမကြည့်ရဲနဲ့နောက်ကိုလှည့်ကြည့်လိုက်တာ6လို့သူ့နောက်ကလိုက်လာအရက်က2တောင်လောက်ခေါင်းက1လောက်အများကြားဘူးမှာပေါ့ခေါင်းကြီးတရေဆိုတာသူလည်းကြောက်နဲ့ကြောပါရဲ့တခါပိတ်ကန်လာတရေလည်းလိမ့်သွားတယ်သူလည်းထီးကြီးပိတ်ပြီးအတင်းဆင်းပြေးတော့ဒိုင်းဆိုဆင်းပြေးတော့ပဇွန်တော်မူတာယုံမင်းကြီးကဆွဲထားတယ်ဘာဖြစ်တာလဲယုံမင်းကြီးကျွန်တော်လာလေးတဲ့6တာအရက်က2တောင်လောက်ခေါင်းကြီးက1လောက်ရှိတယ်ကျွန်တော်ပိတ်ကန်ပြီးဆင်းပြေးလာယုံမင်းကြီးကရေသားဟုတ်တယ်လိတ်ပြလွန့်သွားမယ်တဲ့နောက်ဒီလမ်းမလာနဲ့တဲ့ဟုတ်ကဲ့တဲ့အဲ့ဒါလိုပြောနေတော့မှကလေးလေးတယောက်တောင်းကိုပိုက်ပြီးငိုပြီးဘူတာထဲဝင်လာတယ်ယုံမင်းကြီးကိုတိုင်နေယုံမင်းကြီးတဲ့ကျွန်တော်မိုးရွာလို့တောင်းဆောင်းလာတာဒီလူကြီးတက်ကန်သွားတယ်တဲ့သွားပြီတည်းမရှိပါဘူးဒီလိုပဲလန့်တာပေါ့ကဲတည်းလည်းပြောပြီစာကြောင်းပေကြောင်းပြောအောင်စာကြောင်းပေကြောင်းပြောအောင်ဆိုတော့ထူးကြတာတခုကကျွန်တော်ကစာမတတ်ဘဲနဲ့စာရေးဆရာလုပ်တာအဲ့တော့စာမတတ်ဘဲနဲ့ဆိုတော့မင်းဘာမတတ်ဘူးလဲလို့ဆိုတော့ကျွန်တော်တို့ရှေးလူကြီးတွေက
တရားမတတ်ရင်စမတတ်ဘူးလေအဲ့တော့ကျွန်တော်တရားမတတ်ဘူးအဲ့တော့ကျွန်တော်စမတတ်ဘူးစမတတ်ဘဲနဲ့စာရေးအဲ့တော့တရားသင်ရင်လို့တခါသင်္ကန်းညွန့်ကတရားဆရာစီသွားတယ်ပကံခိကတဲ့တရားနိတိဆိုတာပေါ်တယ်တဲ့တရားမာလာဆိုတာပေါ်တယ်ကိဉ္စီတရားဆိုတာပေါ်တယ်တဲ့တနေ့2နာရီလာသင်တဲ့အလကားသင်ပြီးမယ်တဲ့ဘယ်လောက်ကြာမလဲဆရာရဲ့လို့ဆိုတော့3နှစ်တဲ့တတ်မလားလို့ဆိုတော့မပြောတတ်ဘူးတဲ့ဟုတ်ကဲ့ဒီလောက်ခက်တဲ့ပညာမင်းတွေကလည်းမတန်ပါဘူးဗျာမသိပါနဲ့တော့လို့ကျွန်တော်သိခက်တာဆိုမလုပ်ဘူးကျွန်တော်ဘောကမလွယ်လွယ်ပဲလုပ်လို့ဒီဥစာမတက်ပဲရေးတဲ့တရားမတက်ပဲရေးတဲ့စာရေးဆရာမင်းဘာဖြစ်လို့စီမုံတက်လာတယ်လဲလို့မေးစရာရှိတယ်ကျွန်တော်ဖြေနေကျွန်တော်လိုပဲတရားမတက်ပဲနဲ့စာရေးခြင်းနဲ့တိုင်ဦးကညီကိုမောင်နှမတွေတဲမှာပါနေရင်ကျွန်တော်တော့ဟောဒီလိုရေးတယ်စာမတက်ပဲနဲ့ရတယ်လို့ကျွန်တော်ရေးတဲ့နီးကိုအိတ်သွန်ဖန်မောက်စေတနာဘလဝနဲ့ပေးခြင်းလို့ဒီပေါ်တက်လာတာပါကြိုက်တယ်လူယူပါစာမတက်ပဲနဲ့ဘယ်လိုရေးလဲတဲ့ကျွန်တော်စာရေးဆရာသိဖြစ်ကျွန်တော်စာတွေဖတ်ရေးမဟုတ်ပြန်ကျွန်တော်ဆန်ဆက်မှလို့တော့ဒါတွေလုံးလွန့်ပြည့်အဲ့ဒီမှာတပြည့်စည်းလဲတဲ့ကိုဘုံဟောင်းဆိုတာကျွန်တော်ဆရာပါပဲတရုတ်တပြည့်စည်းလဲတဲ့ကျွန်တော်သူကကျွန်တော်တင်တယ်မင်းပါလို့လဲတဲ့စာရေးတာလို့ဝတ္ထုရေးတာမရေးတတ်လို့ပြက်ပြီးငါထင်နေကွာတဲ့တယောက်နဲ့တယောက်စကားပြောတာနားလဲတာပဲကွာတဲ့အဲ့လိုမျိုးပါဇက်ကဆိုရင်းဖြစ်နိုင်ပါတယ်တဲ့ခင်ဗျားပြည့်တဲ့ကြမဆိုကျွန်တော်ရေးမယ်ဆိုပြီးရေးဆန့်ကြည့်ဟောရတယ်ကျွန်တော်ရေးပြစာပလင်းနဲ့မောင်ဝတ္ထုရေးပြမယ်စာကျွန်တော်လို့တရားမတက်လဲရေးလို့ရတဲ့နီးပေါ့တနေ့တနိုင်ကျွန်ုပ်သည်အင်းစိန် CID ရုံရှိကျွန်ုပ်ရုံးကန်တွင်၌စာပလင်းနဲ့မောင်နှင့်အတူရောက်တရရစကားများပြောဆိုနေကြရာတွင်ချောနေတယ်မလားโอเคတယ်မချောလို့ပါဇက်ထဲမှာထစ်လာရင်ဒါမှားတယ်မှားပေမဲ့ဘယ်နာမှကျွန်တော်မရှာဘူးဘာလို့မရှာလဲဆိုကျွန်တော်မှမတက်လဲရှစ်တတ်မှမတက်ပဲရှာလဲတွေ့မှာမဟုတ်ဘူးအဲ့တော့ဖြတ်ပလိုက်တယ်နောက်တစ်ကြောင်းထပ်ဆိုပြီးကျွန်တော်ရေးတယ်ဆိုကြည့်လို့မချောရင်ဖြတ်ပြတယ်အဲ့ဒီလိုနဲ့ကျွန်တော်ဆိုရေးနဲ့ခုနအခမ်းအနားမှုဖတ်ပြတဲ့စာအုပ်တွေအားလုံးကျွန်တော်ဆိုပြီးသားကြီးပဲအဲ့တော့စာရေးဖို့ဝါသနာပါတဲ့ညီကိုမောင်နှမတွေကျွန်တော်တက်တဲ့လူကျွန်တော်မပြောပါဘူးခလေးတွေဝါသနာလည်းပါတယ်အားလည်းခါရေးပါဆိုပြီးရေးကြည့်ပါဖြစ်သလားဖြစ်တယ်ဒါမြင်စာတတ်ရင်ပိုကောင်းတာပေါ့ပညာတတ်ရင်တက်တဲ့လောက်ကောင်းတယ်တက်တဲ့လူကြီးတာနဲ့မတက်တဲ့လူကြီးတာမတူဘူးဒါပေမဲ့မတက်လည်းမတက်ဘူးလက်ကလည်းရားနေတယ်ဆိုရင်ကျွန်တော်ညီကောင်းဆုံးမတက်မှမတက်ပဲဆိုရေးမှားဖို့လဲမရှင်းနဲ့စက်ကူနဲ့ကိုယ်နဲ့နှစ်ယောက်တည်းသိတဲ့ကိစ္စဘလူးမှလည်းမရှိဘူးခန်းနဲ့ကြည့်ရေးနေတာမှားမှလည်းမသိဘူးမှားမှလည်းမသိဘူးနှစ်ယောက်တည်းကမရှင်းနဲ့ရှက်စရာကိုမလိုလူကမှားတတ်တဲ့အမျိုးပဲခဲရန်ကုမ္ပဏီကခဲရန်လုပ်ပေးတာနောက်မှခဲပြက်ကလေးထည့်ထားတာအတိပ္ပယ်ကခင်ဗျားတို့မှားတော့မှာပဲလို့ပြောထားတယ်နဲ့အတူတူပဲအဲ့တော့ရေးတာရေးကျွန်တော်လည်းဒီလိုပဲရေးကျွန်တော်စာအုပ်3လေးကိုထွက်တော့ကျွန်တော်ဆိုပြီးရေးတော့ရေးတတ်ပြီလို့ထင်တယ်ဒါပေမဲ့တဏှာမှာဒုက္ခပေးတယ်မရေးတတ်တဲ့နေရာသွားတွေ့အဲ့ဒါဘယ်မှာလဲတဲ့ကျွန်တော်ဝတ္ထုတစ်ပုဒ်မှာကျွန်တော်ကဘာသဘောကြလဲလို့ဆိုကြားဝိုင်းနေကျွန်တော်ကသွားကြည့်တယ်ကြားထိုးတာကြားဝက်လေးတစ်ခွက်ရွှေ့တယ်ရွှေ့ရုံနဲ့သူကမပြီးဘူးတစ်ဖက်လူမခံကြအောင်ထေလုံးတော်လုံးနဲ့ပြောတယ်ကဲစဉ်းစားပဲဦးကလူ3နှစ်စဉ်းစား3နှစ်စဉ်းစားဟိုလူကလည်းပြန်စဉ်းစားပြန်အခွက်တွေပြန်ရွှေ့ဆက်လေးတောက်လိုက်အောင်မယ်နော်အေးစီစဉ်းစားအဲ့တော့မခံကြအောင်ရွှေ့တာလည်းပါတယ်ပါဇက်နဲ့လည်းထေလုံးတော်လုံးပြောတယ်အဲ့ဒါကျွန်တော်သိတဲ့ဘောကြကျွန်တော်ဝတ္ထုထဲမှာကျွန်တော်ရေးတာလူမြောက်ကြားထိုးတာကျွန်တော်ပြန်ဖတ်ကြည့်တော့ကျွန်တော်ဟာကြားထိုးတဲ့နေရာမှာထေတာငေါ့တာမဟုတ်ဘူးအရက်သမားနှစ်ယောက်ရံဖြစ်နေလို့ဖြစ်ရင်အဲ့ဒါကျွန်တော်ဖြက်ပြန်ရေးမရေးတတ်ဘူးဒါလွယ်တဲ့ကိစ္စမဟုတ်ဘူးအဲ့ဒီကြတော့မှဆိုရင်းယုံနဲ့လည်းပဲဝကြတွေဖြစ်ုံနဲ့မပြီးသေးဘူးတချို့နေရာမှာကိုရေးကျင်တယ်လို့မဖြစ်ပါလားဆိုတာသဘောပေါက်အဲ့ဒါကျွန်တော်ရှောက်သွားတယ်ပန်းဆိုတာမှာစောက်အဟောင်းလေးတော့30ပေးရတယ်အဲ့ဒါဘာလို့လဲတဲ့ဆရာကြီးရွှေဦးတောင်းရေးတဲ့ခင်စိန်ကြီးဆိုတဲ့ဝတ္ထု30မစစ်တောင်ဆိုကျွန်တော်ပေးအိမ်ကြတော့ကတ္ထုဘုံတွေပါလေဘုံဖားကြည့်ဆရာကြီးကစာရေးကောင်းတာပဲဗျာစာလည်းတတ်တယ်ပညာလည်းရှိတယ်သိကောင်းတာပေါ့ဒီမှာကျွန်တော်အခက်ခဲကိုဆရာကြီးရေးပြထားတယ်ခင်စိန်ကြီးရဲ့အလှပွဲသူကဘယ်လိုရေးလဲဆိုတော့ခင်စိန်ကြီးတဲ့ရုပ်ရည်အားဖြင့်ရွက်ကြမ်းရေဂျူမျှတာဖြစ်တယ်ဆရာကြီးဟောတာကျွန်တော်သိပြီချောတာလည်းမဟုတ်ဘူးမချောတာလည်းမဟုတ်ဘူးဒါမှန်တမ်းပဲတို့ရတွင်တဲ့ခ
ခင်စိန်ကြီးသည်အခြားသောမင်းကလေးများတဲ့သာသောအချက်ကရှိသည်။ဩရုပ်ကလာလူများနဲ့တန်းတူဖြစ်နေတာသာတဲ့အချက်တစ်ချက်ခင်စိန်ကြီးမှာရှိသေးတယ်လို့ဆရာကြီးကသူ့စာမှာ information ပေးတာ။ထိုအချက်ကတဲ့ဒါဘာလဲဆိုရင်ပေါ့ခင်စိန်ကြီးပြုံးနေဘိုးပြုံးပြုံးရင်ကျွန်တော်ဘိုးပြုံးနားမလဲဘူး။ဒါပေမဲ့ဆရာကြီးကတတ်သိတယ်ကျွမ်းကျင်တော့စာဖတ်တဲ့လူဒီနာမသိဘူးဆိုတာ तू ကရေးရသိတယ်ပြီးတော့ bracket လေးနဲ့ထည့်ထားတယ်ကျွန်ုပ်ဆိုလိုသောဘိုးပြုံးကိုသဘောပေါက်လို့သူများဘိုးမာကလေးများပြုံးဒီကိုတိုင်သွားကြည့်တယ်ဩလွယ်လေးပဲအဲ့တော့ကျွန်တော်မလုပ်လဲလို့ဆိုတော့ကြားဝိုင်းနေကြားထိုးတဲ့အခါမှာတယောက်နဲ့တယောက်ထေလုံးငေါလုံးနေပြောတတ်ပါတယ်နားထောင်လို့လည်းတစ်မျိုးတစ်ဖုံအပြင်ကောင်းပါတယ်အသေးစိတ်သိလို့သူများလမ်းထိပ်စိုက်ကားကိကြားဝိုင်းများတို့ကိုယ်တိုင်ကိုရောက်သွားရောက်နားထောင်ကြပါကုန်ကျွန်တော်လည်းဒီတိုင်းလုပ်ထည့်လိုက်တယ်ကဲစာရေးဝါဒနာပါတဲ့လူတွေဆိုရေးမယ်ဒီနေရာမျိုးတွေ့ရင်အဲ့ဒီလိုပဲပရိသတ်ကိုသူ့တာဝန်သူပြန်ပေးလိုက်မယ်ကိုလည်းရေးမနဲ့ရေးရင်ဖြစ်မှာမဖြစ်ပဲဒါအကောင်းဆုံးကြီးနောက်တစ်စာအုပ်သုံးလောက်တက်တော့ကိုတတ်တယ်ထင်တာပဲဒါမဲ့တဏှာမှာအခက်ခဲတွေ့အဲ့ဒါဘယ်နေရာလဲလို့ဆိုတော့စာပလင်းနှင်းမောင်နဲ့မမင်းပြူမမှန်ပြောဝတ္ထုကျွန်တော်သက်လိုက်ကြီးဆရာကြီးကစာပလင်းနှင်းမောင်ကလူဆိုးကြီးမိုးသည်လှိုင်မြစ်ကနေလှေနဲ့ညဘက်လာမယ်ဆိုတာသိလို့စာပလင်းနှင်းမောင်ကလှိုင်မြစ်မှာသွားပြီးစောင့်ဖမ်းမယ်မိုးသည်ကလည်းထိတ်တန်းလူဆိုးကြီးဒီကလည်းစာပလင်းနှင်းမောင်ကလည်းထိတ်တန်းစုံတော့ကြီးသွားစောင့်စောသေးတော့လှိုင်မြစ်ကိုကြောပေးပြီးစာပလင်းနှင်းမောင်ကရေခဲတောင်တစ်စိတ်စီးကရက်ကိုတောက်ပြီးမီးခိုးတွေကိုအပေါ်မှုတ်ထုတ်နေဟောမလာသေးဘူးစာပလင်းနှင်းမောင်သည်၎င်းလိုနှစ်သက်သောရေခဲတောင်တစ်စိတ်စီးကရက်ကိုရှိုက်ဖွာ၍မီးခိုးများကိုကောင်းကင်ပေါ်သို့မှုတ်ထုတ်နေလေ၏ဒါမှန်သွားပြီအဲ့ဒီမှာကျွန်တော်ရေးချင်တာအဲ့လိုစီးကရက်မီးခိုးတွေမှုတ်နေတော့ကိုမိုးဒီကလှေနဲ့ကတ်လာမယ်ပြီးရင်စာပလင်းနှင်းမောင်ရဲ့ပခုံးကိုပုတ်လိုက်မယ်လှည့်ကြည့်တာနဲ့တစ်ချက်တည်းထိုးချလိုက်မယ်ဒီလိုထိုးချရင်လည်းဗျာကျွန်တော်စာပလင်းနှင်းမောင်မပေါ်ဖြစ်သွားမှာပေါ့လမ်းပုတ်လိုက်တဲ့ကနှင်းမောင်လူညံ့မှာမဟုတ်ပဲပုတ်တာမိုးဒီမှန်းပြီးတော့ဒီလိုမလှည့်ဘူးခြေထောက်တလန်းဆုပ်ပြီးတော့လှည့်ပြီးကျွန်တော်ပိတ်ကန်တယ်အဲ့လိုကန်လိုက်မိုးဒီလဲပြီးမိုးဒီလောက်အသုံးမကျတဲ့လူဆိုးကိုဖမ်းတဲ့စုံတော့ဆိုတာ तू လည်းဘယ်အသုံးကြမလဲအဲ့လိုကန်မယ်ဆိုတာကြိုပြီးတွက်ဆထားတဲ့မိုးဒီကခြေထောက်ကြီးကိုဆွဲလိမ့်နေဒီလိုလိမ့်မယ်ဆိုတာသိတဲ့နှင်းမောင်ကလည်းပဲခုံလိုက်တယ်ဒီလိုခုံမယ်ဆိုတာသိတဲ့မိုးဒီကလည်းအောက်ကလည်းပင်ထိုးတယ်ကျွန်တော်ရေးချင်တာအဲ့တော့ကျွန်တော်ရေးပြမယ်မိကိုများကိုကောင်းကင်ပေါ်သို့မှုတ်ထုတ်လိုက်လေโอเคထိုအခါလူဆိုးကြီးမိုးသည်သည်စားပလင်းနှင်းမောင်ဤနောက်သို့ရောက်လာပြီးလျှင်စားပလင်းနှင်းမောင်ဤပခုံးကိုပုတ်လိုက်ရဤသို့ပုတ်သည်မှာမိုးသည်ဖြစ်ရမည်ဟုကြိုတင်တွက်ဆထားသောစားပလင်းနှင်းမောင်သည်မျက်နာကိုနောက်သို့မလှည့်ပဲခြီဖြင့်ဝိုက်၍ကန်လိုက်လေဤသို့ကံမီကိုကြိုတင်တွက်ဆထားသောလူဆိုးကြီးမိုးသည်ကစားပလင်းနှင်းမောင်ဤခြေထောက်ကိုဖမ်း၍လိမ့်လိုက်ရဤသို့လိမ့်မီကိုသိသောအားပြအဲ့ဒီမှာတက်စင်လွဲတာပါပဲကျွန်တော်မတတ်ဘူးကျွန်တော်တတ်မှမတတ်ပဲဒါပေမဲ့ကျွန်တော်ကမတတ်တော့ရှောက်တော့စောက်ထုတ်သွားတွေ့တယ်မြေဒီကုန်းမှာစောင်းဟောင်းရောက်တဲ့လူကမဆင့်နဲ့တဲ့အဲ့စာကိုဝယ်ဖားတဲ့ကိုလူစားလည်းမဖတ်ဘူးလေဖတ်ပါမယ်လို့30အဲ့ဒါတော့များတယ်အစိတ်ထဲပါတယ်အစိတ်ပြေးလိုက်ရာဇာတရိရေးတော်ပုံကြံစာရေးဆရာပညာဒလဟာပညာဒလဆိုတာအမတ်ကြီးပညာရှိကြီးသူရေးထားတာရာဇာတရိနှစ်40ဖြစ်တဲ့စစ်ပွဲကြီးကိုသူချဲမုန်းထားတာသမိုင်းနောက်ခံကိုသူသိပြီးသားပညာရှိကြီးတာငွေစိတ်တန်တာပေါ့အဲ့ဒါနဲ့အိမ်ရောက်တော့ဖခြင်းစာရေးတတ်တဲ့လူပဲဗျာဝကြကြီးအရှိကြီးနဲ့ပညာဒလချဲမုန်းထားတာဖတ်လို့ကောင်းလိုက်တာတန်လိုက်တာတဏှာလဲကြာရောပညာဒလလည်းလှုပ်ထားတယ်ဘယ်နာမှလဲဆိုတော့ဘီးနွဲနဲ့ပညာနွဲဆိုတာရာဇာတရစ်ဖြစ်လာမဲ့မင်းသားသမိုင်းဝင်ရာဇာတရစ်ဖြစ်လာမဲ့မင်းသားဘီးနွဲနဲ့ပညာနွဲနဲ့ဆင်းနဲ့စီးချင်းထိုးတဲ့အခါမှာပညာဒလဘယ်လိုလုပ်ထားလဲဆိုတော့ဘီးနွဲကဆင်ဦးဖြင့်ကောဤတဲ့ပညာနွဲကဆင်ကိုဖြင့်ကြိုက်တဲ့ဘီးနွဲကခြွန်သီးဖြင့်နှဲ့ဤထူဤထောက်ဤရိုက်ဤတဲ့ဘယ်သူလုံနေမှလည်းမသိဘူးဒါပေမဲ့ဖတ်ကြည့်ပြီးမျက်စိမှိတ်ပြီးဖတ်ကြည့်တဲ့အခါမှာဒီနှစ်ပွေဖိုက်နေတာသိကြတယ်ခြုံသီးနဲ့နှဲ့ဤတဲ့ရိုက်ဤထောင်းဤထိုးဤဘယ်လိုလုပ်တယ်လို့မပြောထားဘူးချနေကြတာကျွန်တော်သဘောပေါက်သွားပြီ
ကျွန်တော်လည်းလုပ်ပြီပြန်လိုက်ခွင့်ပြီနှင်းမောင်ကြီးပခုံးကိုမိုးသီးကပုတ်နှင်းမောင်ကကန်မိုးသီးကလိန်နှင်းမောင်ကရိုက်ထွေးနှဲ့ထောင်းဤဒါပဲဥချလိုက်တယ်ဆရာဘောပညာလလားတော့လာဆိုပြီးဘယ်စဉ်ပြီးမလဲမြင်းဆရာကြားဆရာအသရိယဘောရှိခိုးရမှာပေါ့ကဲစာပေဝန္ဒနာပါတယ်လူကြီးဆိုပြီးရေးမယ်မလုတ်တတ်တဲ့နေရာကိုကြော်သွားမယ် fighting ကနေကြရင် sentence တိုးမယ်တွက်လက်စင်ရင်တဲ့အခန်းနေ action လေးဆိုရင် sentence လေးဝါကြလေးတိုးမယ်ရိုးရိုးခန့်ကြိုက်တယ်လို့ရေးဒါသဘောပေါက်ကျွန်တော်လည်းရေးတတ်ခင်ဗျားတို့လည်းရေးတတ်ဒါပေမဲ့တစ်ခုတော့ရှိတယ်ကိုရေးချင်တာတွေရေးလို့မရဘူးဟိုမှာစင်ဆာရှိတယ်စာပေစစ်စစ်ရေးဆိုတာ तू ကဘာတွေစစ်စစ်လဲအကြောင်းအရာကမှန်မှန်ညာတော့လဲခေတ်အခြေအနေရဒီစာပေကိုထုတ်ဖို့မသင့်တော်ဘူးဆိုရင် तू ကပိတ်နိုင်တယ်ဖြတ်နိုင်တယ်တားနိုင်တယ် तू မှာအာဏာရှိအဲ့တော့ဒါကိုကြော်လို့မရအောင်ကြော်ရင်စာအုပ်မဖြစ်ဘူးကျွန်တော်ဒုက္ခရောက်ဘူးတဲ့ကျွန်တော်စုံတော်ဝတ္ထုရေးတာစုံတော်ဝတ္ထုရဲ့ထုံးစံကလူတယောက်သေတာတဲ့စောစောစီစီအသက်50လောက်သေးသေး40လောက်သေးသေး20လောက်သေးသေးတယောက်သေတာတဲ့သေထားပြီးရင်ဘာလို့ လဲလို့ဆိုတော့သက်ဆိုင်ရာအပိုင်ဂတ်ကအခုခေတ်ရဲတွေမဟုတ်ဘူးခေတ်ကပလိတ်တွေရဲတွေကတော့ရောက်လာတာနဲ့ဘာမှုဆိုတော့သူတို့ကတော်တယ်ပေါ်သွားမှာပဲဒီမှုကကျွန်တော်ရေးတာရဲမဟုတ်ပါဘူး1938ခုနှစ်ဆိုတော့ကိုလိုနီခေတ်ဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပလိတ်တွေရဲတွေနဲ့မဆိုင်ဘူးဆိုင်အဝေးကြီးပဲမဆိုင်ကိုမဆိုင်တာကျွန်တော်က1939ခုနှစ်မွေးတာကျွန်တော်မမွေးခင်တစ်နှစ်ကဟာကိုကျွန်တော်ရေးထားတာပြီးပြီ1938ခုနှစ်ကပလိတ်တွေအဲ့ဒီလက်ကုတ်ကနည်းနည်းမကောင်းတဲ့နည်းနည်းကဲဒီလိုရပါတယ်အဲ့တော့ဘာလဲလို့ဆိုတော့လူတယောက်သေထားရင်အပိုင်ကပလိတ်တွေလာမယ်အလောင်းကြီးကိုပတ်ပြီးတော့ဝိုင်းပြီးဘာမှမလုပ်တတ်ဘူးသူတို့ကပလိတ်တွေကိုရဲတွေမှမဟုတ်ဘူးဘာမှမလုပ်တတ်ဘူးကြည့်ပြီးတော့အတုပကမ္မထမ်းရှုသလိုကြည့်နေတယ်ကြည့်ပြီးတော့သူတို့ကမတတ်နိုင်ရင် CID ကိုကြောင်းကြရတယ်အဲ့ဒီခေတ်က CID ကစုံလောက်တွေလာတယ်အဲ့စုံလောက်တွေကလည်းတကယ်စုံလောက်တွေမဟုတ်ကျွန်တော်ဖန်တီးထားတာကိုတင်ဝင်းတို့ကိုစိန်လာတို့ဘီလာပြန်ဆရာစိန်တို့သူတို့လာကြရတယ်သူတို့အပြင်ဘက်ကထပ်ဝိုင်းနေသူတို့လည်းဘာမှမလုပ်တတ်ဘူးအဲ့ဒီဘာမှမလုပ်တတ်တာကိုလည်းချေမုန်းနေတယ်မလုပ်တတ်ကြောင်းရေးပြီးတော့မှကျွန်တော်ဇက်လိုက်နှင်းမောင်ကအဲ့လိုအခင်းဖြစ်ပွားတဲ့အခါမှာဘယ်တော့မှယုံမှမရှိရဘူးတခြားမှာယုံမှရှိရင် तू ကလိုက်လာနေရမှာဆိုလို့အပြင်ကိုထုတ်ထားဇက်ကောင်ပြီးတော့မှဒီအခင်းဖြစ်ပွားတဲ့နေရာကိုကျွန်တော်ဇက်လိုက်စားပလင်းနှင်းမောင်ကရေခဲအောင်တစ်စိစီးကလေးကိုတောက်ပြီးတော့ဒေါင်းနဲ့ဂျိမ်းစ်ဘွန်အိုင်ဒင်နဲ့လာမယ်ပြီးရင်အလောင်းကိုသေချာမကြည့်ဘူးဖဲဝိုင်းမှာကြားပေါက်တဲ့ကောင်လို့ဒါလေးငုံကြည့်မယ်တစ်ချက်မြငုံကြည့်ပြီးနောက်ဒါပဲသေချာကြည့်ကြမလို့သူကသိတော်တာတစ်ချက်မြငုံကြည့်ပြီးနောက်သူစဉ်းစားလိုက်အကုန်လုံးပေါ်နေပြီကျွန်တော်ဒီလိုလုပ်ထားတာအဲ့မှာကျွန်တော်ဝတ္ထုတစ်ပုဒ်ရေးတယ်သင်္ကန်းညွန်းဘူတာနီအိမ်မဲကြီးတစ်လုံးပေါ်၌အသက်40အရွယ်ယောက်ျားကြီးတူသည်မျက်လုံးပြူမျက်စံပြူဖြင့်အသက်ထွက်နေလေချွတ်တယ်အဲ့ဒါပထမဝကြပဲဟာတည်နေပြီဆိုတော့ဘာဖြစ်မလဲပေါ့ကိုလည်းလူများစာဖတ်တဲ့ဘဝတုန်းကသူများသေနေပြီရေးတာဖတ်ခဲ့တာပဲအခုကိုစာရေးဆရာရေးဖြစ်တော့လဲသေနေပြီကစရတာပဲအဲ့မှာခုနကသင်္ကန်းညွန်းပလိတ်တွေလာတယ်ကိုစိန်လာတို့ဘာလို့လာတယ်ပြီးရင်ကျွန်တော်တက်လိုက်စားမလင်းနဲ့မောင်ရောက်လာရေခဲတဲ့ုံတွေစီးပြတ်တော့ပြီးတော့အလောင်းတစ်ချက်မြကြည့်ရကြည့်ပြီးတော့သူ့ရဲ့ယာရု12ပြန်လောက်ကြည့်တဲ့ IP ကိုသူအထက်စီးနဲ့ပြောမယ်ဝတ္ထုထဲမှာပြောလို့ရတယ်အပြင်မှာပြုတ်မယ်မရဘူးဝတ္ထုထဲမှာတော့ရတယ်ဘာလို့လို့ရတယ်စားပလင်းဆိုတာရှစ်ခေတ်တုန်းကဘာရတော့မှမဟုတ်ဘူး7လေးနဲ့ကလောင်သွားခုနဒီနာပလိတ်ဘွားတုန်းကပြောတာပါအဲ့ဒါကို IP ဆိုတာသူ့လည်းအများကြီးကြီးတယ်အရာရှိ तू ကအခြားအစင်းतू ကဘာပြောလဲဒီမှာအိုက်သေးရဲ့ဦးအောင်သိန်းနဲ့ဒီမျက်လုံးပြူပြီးသိရင်တဲ့နံပါတ်1ဆာယနာခေါ်တဲ့အစိတ်မျိုးပြင်းပြင်းထန်ထန်စားမိလဲမျက်လုံးပြူသိနိုင်တယ်
ဒါပေမဲ့နှကန်းကိုလမ်းကြည့်ရင်လည်းအစိမ့်နဲ့မရဘူးတဲ့ဒါကြောင့်မလို့အစိမ့်မိတာမဟုတ်ဘူးတဲ့လေပင်မြစ်တာရင်လည်းရှာထွက်ပြီးမျက်လုံးပြူးနိုင်တယ်ဒါပေမဲ့လေပင်မှာလည်းအညိုမဲမတွေ့ဘူးတဲ့နောက်ဆုံးတစ်ချက်ပဲရှိတယ်တဲ့အဲ့ဒါတော့ကြောပါရဲ့ငယ်ပါကိုထုတတ်ထားတာတဲ့ဒါကျွန်တော်တို့စုံတော့နေဒီလိုပဲလောက်ရတာဗောရေးတာကိုကကိုတော့ဟုတ်လာပြီဆိုရင်အဲ့ဒါစာပေစစ်စရေးကိုစာမူနှစ်ခုပို့ရတယ်နှစ်ခုပို့ရင်စစ်ဆေးပြီးရင်တစ်ခုကိုတစ်စိတ်တုံးရိုက်ပြီးတော့ပြန်ပေးတယ်အဲ့ဒါနဲ့ပုံနှိမ့်တက်ကိုပုံနှိမ့်တက်ကရိုက်မယ်ရိုက်ပြီးရင်သူ့မှာလက်ခံတဲ့တုံးနဲ့တိုက်ပြီးကြည့်မယ်တင်တာတအုပ်တစ်မျိုးရေးတာတစ်မျိုးလုံးလို့မရဘူးသူစစ်မယ်ဒါပဲကျွန်တော်ကလည်းပို့လဲပို့ရောစာပေစစ်စရေးကစာပေစစ်ရေးမှုကအမျိုးသားလည်းရှိတယ်အမျိုးသမီးလည်းရှိတယ်ကန်ဆိုးကျင်တော့ကျွန်တော်ဟာကိုအမျိုးသမီးဖတ်တယ်ပို့ပြီးဆိုတာကအပြိုကြီးဖြစ်နေတယ်အခုတော့လှုပ်ထွက်သွားပါပြီမရှိတော့ဘူးစာရေးဆရာလာပါအောင်တဲ့ကျွန်တော်ထိုင်တယ်အမကြီးလို့မျက်နှာငယ်လေးနဲ့ရှင်တို့စုံတော့စာရေးဆရာတွေကိုတဲ့ကျမတို့စာပေစစ်စည်းရဒါနဲ့တတနန်းနဲ့တလေပင်ညညကြိုက်တယ်လို့တတ်ခွင့်ပေးထားတာတဲ့တခါမှကျမတို့မတားဘူးတဲ့အခုတော့ရှင်းရကြည့်ပါအောင်ရှင်တဲ့တို့လို့တာကောင်းသလားတဲ့အဲဒီတော့ကျွန်တော်ကလည်းဘာပြောမှမသိဘူးအမကြီးရဲ့လို့စိတ်မဆိုးပါနဲ့နော်လို့စောရကတက်တာမဟုတ်ဘူးလို့အဲ့ဒါစာပေမူဝါဒ14ချက်တည်းကဘယ်ဟာနဲ့မှမညှိပါဘူးညှိမညှိရှင်ဖြစ်တယ်လားစုံလုံးဝိထုဆိုတာထိတ်ကဖြစ်လို့မရဘူးဂျိတ်လေးတွေနဲ့ရေးရတာဒီနေရာပြင်းဒီနေရာလည်းပြန်တယ်ဟိုနေရာလည်းပြန်တယ်ဟိုနေရာလည်းပြန်တော်လုံးပြည့်စည်ပြီးတော့အစ်စ်ပြန်ရေးရတာဘာပြောချင်တာလဲစာရေးဖို့ဝါသနာပါတဲ့တူမတို့ဆိုရေးပါမရေးတိုင်းကြော်သွားပါစက်တဲ့တူလေးတွေနဲ့ action ကန်းကိုရေးပါစာပေစစ်ရေးရှိတယ်အဲ့ဒါမျိုးမင်းတွေကလို့ပေါက်ကြရတယ်ရေးလို့မရဘူးပေါင်းမရေးပါဒါပါပဲကဲရေးတတ်ပြီဘောဘာလို့မရေးတတ်လဲရေးအဲ့ရုံးမှာလုပ်တဲ့လူတွေလည်းရေးပါဘယ်တော့ရေးရမလဲအခုပြန်ရင်ကိုရေးရုံးမှာစက်ကူတွေနဲ့ပန်တိုးလာအိမ်မှာချတော့အပြင်မှာစက်ကူရှားတယ်ခဲတံနဲ့ရေးတယ်ကျွန်တော်တော့ခိုးတဲ့စိတ်ခဲတံနဲ့3ချောင်းကိုဝုထုရှိတဲ့ပုတ်ပြီးပြီခဲတံတစ်ချောင်းကိုအခုတော့6ကျပ်ပေးရတယ်18ကျပ်ဖို့စက်ကူကတော့200ဘိုးလောက်ကြားတယ်ပြီးသွားပြီဒါရေးတာပဲအဲဝါသနာပိုင်ရေးကြနောက်နေ့ဒီချိန်ပြန်လာရင်ဒီမှာစာရေးဆရာတွေအများကြီးပေါ့အများကြီးမလို့9ယောက်များပါတယ်3ယောက်ဖြစ်တယ်ဆိုရင်ကျွန်တော်တို့လာဟောတာတန်တာပေါ့ဗျာကျွန်တော်စေတနာပါတော့စာရေးမယ်အဲ့တော့စာရေးတော့ဟုတ်နာမည်လူတယောက်ကကျွန်တော်အကြံပေးတော့စာတွေရေးလာတစ်ထပ်ကြီးပဲကြာပါပြီဟဲ့မင်းတွေကလည်းဒီမှာရေးလာတယ်လေတိုက်တွေပို့မယ်လေပို့လို့ကလောင်နာမည်ရေးမရေးဘူးလေဒီစာကောင်းရင်ထည့်ရမှာပေါ့ထည့်ပါလေဒါပေမဲ့ကလောင်နာမည်လေးလည်းလှလှပါပေးပါအရှိတဖြင့်ကိုသုံးပါပဲကလောင်နာမည်ကငတိပဲဒါပေမဲ့ငတိဆိုတဲ့စာခင်ဗျားတို့လည်းမဖတ်ဘူးကျွန်တော်လည်းမဖတ်ဘူးဒါမှမဟုတ်ငတိမဖြစ်ဘူးအဲ့တော့ကလောင်နာမည်လေးလည်းကောင်းကောင်းပေးဖို့လိုတယ်ဟောကျွန်တော်တို့လာတယ်ကျွန်တော်ဆရာကိုတင်မို့တဲ့ခေါ်လို့လည်းအတန်စီလေးလည်းလှကောင်းအရှိတဖြင့်လည်းသုံးလို့ရတယ်ဟောကျွန်တော်နောက်မှာဟောမယ်ကျွန်တော်ဆရာကျွန်တော်ကိုကြီးအောင်သင်းခန့်လိုက်တာဗျာဒီနာမည်ကောင်းတာပဲဟောကျွန်တော်မင်းသိန်ခကြားတာနဲ့ကိုကြည်ညိုဖို့ကောင်းတာဒီနာမည်จ้ะအဲ့တော့ကလောင်နာမည်ပေးပါတဲ့ဘယ်လိုစနစ်နဲ့ပေးရမလဲတဲ့ကျွန်တော်တို့လူမျိုးကတခြားလူမျိုးနဲ့မတူဘူးနော်အောင်ထွန်းလို့ကြားလိုက်တာနဲ့တနင်္ဂနွေသားများလို့ကြားတာနဲ့ကြာလာပရိသမီးလှလို့ကြားတာနဲ့ဗုဒ္ဓဟူသမီးနာမည်ကြားရင်နေပါသိအောင်လှုပ်ထားတာကျွန်တော်တို့လူမျိုးတစ်မျိုးပဲရှိတယ်ကဘာမှာဘယ်သူမှလုံးမဲ့ဘူးအခုတိုးရစီလာတယ်သွားမေးခင်ဗျားနာမည်ဘယ်လိုလဲ My name is Mr. Smith ခင်ဗျားအင်္ဂါသားလားသွားမလုံးနဲ့မဟုတ်ဘူးဒီစနစ်တို့မှမရှိဘူးကလာကြီးဗလာလာတယ်ကလို့ဘာနာမည်လဲဣဗရာဟင်တနင်္ဂနွေသားလားမဟုတ်ဘူးကျွန်တော်တို့လူမျိုးပဲအဲ့လိုလုပ်ထားတာအဲ့တော့နာမည်ကိုနေနံပါညာနဲ့ကောင်းကောင်းမွန်မွန်ခိုင်ခန့်ပေးပါရှုပ်တယ်ကွာစာရေးဖို့လည်းစဉ်းစားအောင်မယ်နာမည်ပေးဖို့လည်းစဉ်းစားအောင်မယ်ရှုပ်တယ်ဆိုရင်အမားတင်းနဲ့မြင်းဆောင်6မာဂျူရီလမ်းမှာမင်းစိန်ကနေပါလေစာလေး2ကြောင်းပဲရေးပါကလောင်နာမည်ပေးပါပတ်စံတပြားမှမပို့နဲ့ကျွန်တော်ပို့ပလိုက်ကျွန်တော်ဒီချာတွက်ပြီးပို့ပေးမယ်ကလောင်နာမည်တပြားမှမယူဘူးဒါပေမဲ့တကယ်ရေးတဲ့လူမှလုပ်ပါဗျာမရေးဘဲနဲ့နာမည်တော့အလကားကျွန်တော်လည်းလှုပ်ရှုပ်တယ်ဟုတ်လားပို့ပေးပါစာရေးပါရပါတယ်အဲ့တော့ဒီအလုပ်ကိုဘယ်တော့လုပ်ရမလဲဆိုရင်ကျွန်တော်ကြာဘုံအောင်ပြောတယ်ဒီကောင်နဲ့ဘာလုပ်တယ်မင်းနှင်းကိုမလုပ်နဲ့တဲ့လောလုပ်တယ်အဲ့တော့မိတ်ဆွေတို့အကြံပေးခြင်းနဲ့လောတာလုပ်ပါ
ဟာဒါနဲ့ကျွန်တော်မေးကြည့်တယ်ဟေးဘုံဟောင်းလောလို့တော့မှားမကုန်လားလောမှားလို့တဲ့အစ်စ်ပြန်စားရင်နီးလောက်တဲ့ကောင်နဲ့အတူတူလောက်ပဲကြတယ်တဲ့ဘာမှမကုန်နဲ့တဲ့လောတာလုံးတဲ့ကျွန်တော်လည်းတစ်လုံးလောပဲလောက်လာအမှန်နဲ့ပါတယ်မှားတော့လည်းပဲမှားပါပြီလို့ပြောလိုက်တာဗောဘာများခဲလို့လဲမှားတာနေပါတယ်ဩလောလို့မှားတဲ့လူတယောက်ကြောင့်တော့ကျွန်တော်ပြောပြအောင်မယ်အဲ့ဒါကျွန်တော်ပါကြီးဟိုးခိကတော့သမအမကြည့်လက်သမအမဥက္ကဋ္ဌရန်ကုန်ကိုလာတာအောင်ထွန်းနဲ့မင်းစိန်ခါတဲ့လူဘာဝတဲ့မတဲဘူးတဲ့ငွေစိတ်ပေးရင်တဲခုကမှတဲလို့ရတယ်တဲ့ဘာကြီးတဲခုကောင်သွားတယ်ဟေးမန်နေဂျာမရပါလေတဲ့ငါတဲကျင်မှတ်ပုံနေပြီတဲ့ရောတော့ခဏမှခွန်သွားအိတ်ဘာကြီးဒုံပြေးသွားတကားဆိုတော့တဲခုကန်ဆိုရင်သာလနာမဟုတ်ပါဘူးကရင်တစ်လုံးရှိတယ်ဘေးနားမှာခုံလေးတစ်ခုရှိတယ်သူ့အိတ်ကလေးတင်တယ်သူအိတ်ကလေးတစ်လုံးတော့အများအားဆွဲတယ်အဲ့ဒီအိတ်ကလေးတင်တယ်ထီးတယ်လဲပါလေထီးကိုကရင်ချင်းရပြင်များမှာချိတ်ထားတယ်အေးမနေ့မိုးလင်းလာလောဆင်းဟေးမန်နေဂျာရောပိတ်စားငါမှတ်ပုံတင်ပြန်ပေးဆင်းသွားတယ်ဘူတာလဲကြာရောကျွန်တော်ပါကြီးလူများထီးဆောင်တော့သူ့မှာထီးပါမလားအောင်ဟောတယ်မှာကြံရင်ခဲ့တယ်လောနဲ့ကျွန်တော်ပါကြီးလားဟေးမန်နေဂျာဘာဖြစ်တာလဲခင်ဗျာငါမနေ့ကလေကောလည်းနံပါတ်9မှာတဲသွားတယ်အဲ့ဒါထီးကြရင်ခဲ့တော့အဲ့ဒီခါကိုကျွန်တော်တို့ငှားလိုက်ပြီတဲ့စုံတွဲတဲခုနေတယ်တဲ့စုံတွဲ2ယောက်ဘာကြီးသွားပြီနံပါတ်9ကိုခောက်လိုက်ထီးလေးပေးပါဆိုရပါတယ်တဲ့ဒီလောက်မင်းအပူတပြင်းမလုပ်ပါနဲ့ကျွန်တော်ဘာကြီးကလောတဲသွားပြီးတော့ခောက်မယ်လို့ပြီးမှမခောက်ဘဲနဲ့နားထောင်နေကပြီးတောက်လျှောက်လောလာအဲ့နေရာကျမှသူကကောက်နားထောင်နားထောင်တယ်ကျွန်တော်ဘာကြီးကျွန်တော်မဟုတ်ဘူးအထင်းမှာချစ်သူဘာဝပြောချင်ဟန်ပြောမှာပေါ့ဗျာတော့ကကျွန်တော်ဘာကြီးကြီးလက်ဥက္ကဋ္ဌနဲ့ဘာမှမဆိုင်ဘူးဟိုထဲကလူကဘာပြောနေလဲဆိုတော့သူ့ချစ်သူကကတိငယ်မှာစမ်းရလေအိတ်နေဟန်ရှိတယ်သူကကလထိုင်လေးနဲ့ဘေးကနေထိုင်နေတော့တကွက်ချင်းပြောနေတာတက်ကြည်နူးတာပေါ့ဘာကြီးကကပ်ပြီးနားထောင်နေတယ်အချစ်ရဲ့တဲ့ဒီကောင်းလေးဘသူပိုင်လဲတဲ့ကောင်မလေးကောင်းလေးကိုကင်ပြီးမေးလာကောင်မလေးကလည်းညင်သားလေးပြန်ပြေတယ်ကိုပိုင်တာပေါ့အဲ့ကျွန်တော်ဘာရဲ့သဘောတွေကြားအချင်းရဲ့တဲ့ဒီလက်ကလေးဘလူပိုင်တာလေတဲ့ကိုပိုင်တာပေါ့တဲ့ကြော်သွားဗျာခြေစလုံးရောက်သွားပြီကြော်မကောင်းမယ်အချင်းရဲ့တဲ့ဒီခြေစလုံးလေးဘလူပိုင်တာလေတဲ့ကောင်မလေးကပြန်ပြောတယ်ကိုပိုင်တာပေါ့အချင်းရဲ့တဲ့ဒီခြေဘွားလေးဆိုကျွန်တော်ဘာကြီးတုံလို့လာပြီကောင်မလေးကဒီလိုခြေပွားလေးစိမ့်အိမ်နေဒီမှာပြင်းပြထီးရကတ်နေပြီအဲ့ဒီမှာဘာကြီးကတုံထူတယ်ဟေးအထက်ကကိုဆိုတဲ့ကောင်လေခြေပွားကြီးမင်းပိုင်တာတော့တဲ့ပြင်းများမှချိတ်ထားတဲ့ဒီကတော့ငါမနေ့ကမှသမားမှထုတ်ထားတာအဲ့တော့လောပါဒါမဲ့ကျွန်တော်ဘာကြီးလို့တော့မလုံးနဲ့ဗောဒါမကောင်းစာရေးမယ်စာရေးတော့ကျွန်တော်ဆိုရင်စာပလင်းနေမောင်တို့ဘာလို့ညာတို့ဘာလို့အကုန်လုံးရေးတယ်ခလေးတယောက်ကလာမေးတယ်ကျွန်တော်အထင်ကြီးပြီးဆရာမင်းနေငါတဲ့ခင်ဗျာစနေမောင်စာပလင်းနေမောင်ဦးကွမ်တီရောဘသူရောရှုံနေတာပဲဗျာတဲ့မာလိုမှုထူးစင်ရောမမ်းမြလေးရောဇက်ကောင်ကြီး character တွေကိုခင်ဗျာဘယ်လိုမှတ်ထားသလဲသူသိထင်ကြည့်တာမှတ်နည်းတော့ရှိမယ်ဒီလူကြီးတော့တော်တော်တတ်တယ်တင်ပြီးတငယ်လေးတယောက်ကလာမေးတယ်ခင်ဗျာမင်းကငါရိုးပြောရင်မင်းယုံမလားလို့ဆိုတော့ယုံရမှာပေါ့ငါဘာမှမှတ်မထားဘူးလို့ရေးပြီးတာနဲ့အဲ့ဒါကြီးကြောက်ပဲသွားရောရေးပြီးငါမှစိတ်တစ်စိတ်ပဲရှိတယ်စာမူကရတော့မှာပဲဆိုတာပဲကျန်တာဘာမှမစဉ်းစားဘူးလို့အဲ့ဒါလည်းပဲဒီလိုမစဉ်းစားတတ်အောင်လည်းပဲအလကားရတာမဟုတ်ဘူးလို့ငါဆရာငါ့ကိုသင်ပေးတာလို့ဘုံဟောင်းကကျွန်တော်ကိုသင်ပေးတယ်လောကကြီးမှာတဲ့မင်းလူလောကကိုဖြတ်သန်းတဲ့အခါငါတပည့်တဲ့မင်းတွေငါစိုးရိမ်နေတဲ့မင်းဟိုဟာလေးကြက်လိုက်ဒီဟာလေးမှတ်လိုက်နေငါသနာတယ်တဲ့မလုံးအောင်လားမလုံးနဲ့တဲ့သိကြည်နဲ့ဆွဲစုံကျန်းလှန်ကြီးတဲ့ဆွဲစုံကျန်းမရှိကိုယ်တက်တဲ့လူမေးလိုက်ခဏလေးသိတယ်တဲ့ရှောက်ချက်မနေနဲ့တဲ့ဒါလေးရပြီးသားဟာတွေတော့မင်းမေးပလိုက်တဲ့ဘုံအောင်ကြောက်တွန်းလာလားဆိုမဟုတ်ဘူးတဲ့တကယ်ပြောတာတဲ့မှတ်မိဖို့ကခက်ပါတယ်ကိုဘုံအောင်ရဲ့လို့ခင်ဗျာမေးပြတာလွယ်ပါတယ်ဆိုတော့ no တဲ့မဟုတ်ဘူးတဲ့မင်းမတက်တဲ့အင်္ဂလိပ်စာ10လုံးကိုမင်းကငါကြက်ခိုင်းနေတယ်မင်းဘလောက်ညံတိုင်း10ရက်ဆိုရမယ်တဲ့အဲ့ဒါဟုတ်တယ်မင်းကငါကာကြီးဆိုတာမေ့ခိုင်းနေတယ်မေ့မယ်ဆိုရင်ငါငွေ3သိန်းပေးမယ်တဲ့မမေ့နိုင်ဘူးသူပြောတာမှန်တယ်မေ့တာပိုခက်တယ်မှတ်မအောင်လုပ်တာလွယ်တယ်အဲ့တော့မင်းအောင်ထွန်းနဲ့ဘာလုပ်เสียရှိတာလုပ်ပြီးမေ့เสียရှိတာမေ့ပြအောင်ကြိုးစားတဲ့အကောင်းလားဆိုအကောင်းသူပုံလေးတစ်ခုကျွန်တော်ပြောပြအဲ့ကျွန်တော်ဖောက်တယ်ချ
ဂျပန်ပြည်မှာဗုဒ္ဓဘာသာဖုံးတော်ကြီးတပါးသူ့ကျောင်းမှာဥစဉ်နှစ်ပါးရှိတယ်မိုးခါမှာစားမရှိတော့ဥစဉ်နှစ်ပါးကိုစားသွားရှာကြီးတဲ့အလူခံကြီးဆိုဥစဉ်နှစ်ပါးရွာတရွာသွားပြီးစားအလူခံတယ်ဟိုကလည်းစားလေးထူလိုက်တော့စားတော့လေးကိုင်းလို့ဥစဉ်တည်းမှာနှစ်ယောက်စကားပြောလာတယ်လမ်းလေးရောက်လဲရောက်ကမိုးကရွာထားတော့မင်းကလေးတယောက်ကသူ့ဝတ်စုံကကီမိုနိုဝတ်စုံခြေလေးဝတ်ထားတယ်ရွှွန့်ပွဲအိုင်ကြီးရှိတော့ဖြတ်လို့မရဘူးဘဲသွားသူကရွှွန့်စုံမဖြစ်တော့အဲ့ဒီခက်ခဲကိုစားတော့ကိုင်းထားတဲ့ဥစဉ်လေးကမြင်တော့ဟေးကိုတော့ခဏယူထားအောင်ဆိုပြီးပေးပြီးတော့အဲ့ဒီမင်းကလေးကြီးလျှောက်သွားပြီမင်းကလေးကိုပွေလိုက်ပွေပြီးတော့ရွှွန့်ပွဲလွတ်တဲ့နေရာသွားထားအဲ့ဒီမှာစားတော့ကိုင်းကြီးစောင့်နေတဲ့ကိုတော့ဟာဘုံကြီးဖြစ်ပြီးတော့ဒကမပွေတယ်အာဘသိင်ကြီးဒီကိုတော့အာဘသိင်ကြီးကိုကတော့လာလဲလာအောင်စားတော့ပြန်တောင်စကားပြောမပြောဘူးဒီဘက်ကကိုတော့အာဘဒီကဖြောက်ပြောလဲအာဘကပြောနေတာငါမရောပြောအာဘသိင်မယ်ကြောင်းရောက်သွားရောစားတော့လေးချပြီးရှာတော့ဦးချမောင်မသိန်းလို့စားပါလားတဲ့အဲ့တော့ဒကမမပွေတဲ့ကိုတော့အရှင်ဘုရားတဲ့စားရေးမကြည့်ဘူးတဲ့ဟာစားသွားရှာခိုင်းတာစားရေးမကြည့်ပဲဘာရေးကြည့်လဲဒီကိုတော့လမ်းမှာဒကမပွေတယ်သိစိကန်းကြီးတဲ့ဖုံးတော်ကြီးကိုတစ်ခါမျက်နှာကြီးပြီးဒေါသထွက်မင်းဒကမပွေသလားတဲ့အဲ့ဒီမှာဒကမပွေတဲ့ကိုတော့ဘာပြောလဲလို့ဆိုတော့တပည့်တော့ဒကမကိုပွေပါတယ်တဲ့ဒါပေမဲ့အဲ့ဒီပွေတဲ့ဒကမကိုကြောင်းယူမလာပါဘူးလမ်းမှာထားခဲ့ပါတယ်ဗျာတဲ့ဘုန်းကြီးကသဘောပေါက်သွားတယ်ကြောင်းယူလာတာမပွေတဲ့ကောင်ပဲလာတာငါမင်းတို့ပြန်လာမင်းတို့နှစ်ယောက်နဲ့စားတော့ပဲမျောလင့်တယ်အခုတော့မင်းပြောတော့ဒကမပါငါကောင်းနဲ့ရောက်တယ်အဲ့တော့တကယ်ပွေတဲ့ကောင်လွတ်စေမပွေတဲ့မင်းရဲ့မြင်တော့မမြင်လဲရတဲ့ငါရဲ့တိမ်နေသွားပြီးအာဘဖြစ်မယ်ကဲအဲ့ဒါဘာကိုပြောတာလဲအပင်ငရဲကိုကြာတာပွေတဲ့လူကြာတာမဟုတ်ဘူးမပွေဘဲနဲ့ပွေစိတ်နဲ့ပွေတဲ့ဥပဒံကကြာတာဟိုလူကပွေစရာရှိတာပွေပြီးမေးစရာရှိတာမေးပြီးမမေးနိုင်တဲ့ငတာဆက်ပွေလာတာအဲ့ဒါဥပဒံမဲ attachment မဲငရဲပြီးဆင်းမှာဒါဆင်းမှာပွေတာဘာမှဖြစ်ဘူးပွေစရာရှိပွေမေးစရာရှိမေးလှုပ်စရာရှိလှုပ်မေးစရာရှိမေးစားလေးလည်းရေးစရာရှိရေးမေးစရာရှိမေးနောက်တော့ဥထားရေးစားပလင်းနဲ့မောင်ကြီးခေါင်းဆွဲနေစနေမောင်မောင်ဘယ်လိုရေးမလဲစနေမောင်မောင်ခေါင်းထဲမှာမပြောင်းရင်မာလိန်မှုထူးစိန်ကျွန်တော်ဘယ်လိုရေးမလဲအဲ့တော့မေးပြတာဟာစာရေးဆရာတယောက်အတွက်အကောင်းဆုံးပါပဲစာရေးတဲ့နေရာမှာတည်းမဟုတ်ဘူးလောကကြီးမှာတချို့ကိစ္စတွေကမေ့မှကောင်းတာတွေရှိတယ်မမေ့ရင်ဒုက္ခရောက်တယ်ခေါင်းထဲမှာကြက်ခဲပြီးတော့မေ့တအောင်ကြိုးစားပါစာရေးဖို့ဝါကနာပါတဲ့လူတွေရပြီနော်အဲ့တော့ကျွန်တော်ဆက်ပြောပါမယ်ကျွန်တော်ကစနေမောင်မောင်ရေးတယ်ကျွန်တော်စနေမောင်မောင်ကထူးဆန်းတဲ့ပရပိုက်ကြီးတစ်ခုကိုသွားရှာမှာအိန္ဒိယပြည်ကိုသွားမှာကျွန်တော်အိန္ဒိယမပြောနဲ့ခဏတော်တော်နတ်မောင်ရောက်ဖူးတာမဟုတ်ဘူးဘယ်လိုသွားမလဲလို့ကျွန်တော်စိတ်ကူးနေတော့စောက်အဟောင်းဆိုင်မှာအင်္ဂလိပ်ခေတ်ကဘိုးလေးဥသက်စီရေးထားတဲ့နတ်ပြည်တက်လန်းတဲ့မဲသူ့ဆောင်ကောင်းတယ်တော်ကောင်းတယ်အဲ့ဒါကြောင့်ဘလောက်လဲငမ်းမှတ်တယ်ရော့လို့နတ်ပြည်တက်လန်းတခြားမဟုတ်ပါဘူးဗုဒ္ဓဂါယာကိုဖျားဖူးသွားတဲ့အကြောင်းကိုလန်ချားကမင်းလေးကမကြံအသေးသေးရေးထားတာဥသက်စီကမြေပုံလဲပါတယ်သူဆွဲထားတဲ့မြေပုံကျွန်တော်သမင်းသားတော့မှကူးဆွဲပြီးကျွန်တော်တက်လိုက်စနေမောင်မောင်နတ်ပြည်တက်လန်းတုံးနဲ့အိန္ဒိယပြည်တယ်ကျွန်တော်လွတ်လိုက်တယ်အာဂျန်ဒါလိုင်းကူတို့အလိုရာလိုင်းကူတို့မြင်လဲမမြင်ဘူးကျွန်တော်ချေမုန်းတာကျွန်တော်စနေမောင်မောင်သွားတယ်အဲ့ဒါသုံးအုပ်ရေးစားဖတ်တဲ့လူရလည်းကောင်းလိုက်တာတဲ့စားရလားတဲ့ဒါပေမဲ့နှစ်ယောက်သုံးယောက်ကစားလာတယ်ဆရာမင်းတွေကတဲ့စနေမောင်မောင်အိန္ဒိယမှာကြာပြီတဲ့တခြားထပ်လွတ်တယ်တခြားလည်းတော့ကျွန်တော်တခြားမှမရောက်ဘူးပဲကျွန်တော်ရှောက်လာတယ်စူးလီဗျာလမ်းမှာစောက်အဟောင်းရောင်းတဲ့ဆိုင်ကအင်္ဂလိပ်ခေတ်ကပိယစပ်ပြကုမ္ပဏီကစပ်ပြနှစ်တုံးဝယ်ရင်အလကားပေးတဲ့သေဘုံနဲ့စာအုပ်လေး New Guide to London တဲ့ London လမ်းညွန်သေးတဲ့ဟိုတော့လမ်းညွန်တဲ့ကအခုလမ်းညွန်ဟောင်းဖြစ်နေပြီပေါ့အဲ့ဒီမှာကြည့်လိုက်တော့ London မြို့မြေပုံပါတယ်ကပွဲယုံ12ယုံရှိတယ် Fortune ပြဇာယုံ Russell ပြဇာယုံ The Great Theater အသေးစိတ်ရေးထားတယ်အချိန်ကြီးနဲ့တရားတွေဆိုရင်လည်း Bridge of Sighs ဘာဖြစ်တယ်တန်ချိန်အဘလောက် Waterloo တရားဘာညာတာတွေရေးထားကျွန်တော်ရှော့ကူးတာကူးပြီးတော့ကျွန်တော်တက်လိုက်စနေမောင်မောင်ကျွန်တော်လန်ဒန်ကိုလွတ်လိုက်တယ်ရှောက်သွားနေတာပဲစာကြည့်တဲ့ကြီးတွေဆိုရင် London Museum Albert Museum ဆိုရင် London မြို့ရဲ့ outskirt ဟိုးအပြင်ဘက်မှာရှိလို့10ဘိန်းနဲ့ထပ်သွားတယ်3မိုင်လောက်မြင်းနီလန်းလေးဖုံးတော်ကြီးတွေအုပ်ချုပ်တာအဲ့ဒီလေကျွန်တော်စနေမောင်မောင်ရောက်တယ်ကျွန်တော်ရေးလိုက်တာအဲ့ဒီမှာလူတယောက်ကလန်ဒန်မှာတကယ်နေဘူးလားတမ်းမကြီးတယောက်ရဲ့သားဟိုးခေတ်ကတမ်းမကြီးဒါခေတ်ပြိုင်ပဲပေါ့သူလန်ဒန်မှာရှိတော့ဒီစာရေးဆရာလည်းရှိမယ်ဆိုပြီးအချင်းကြီးပြီးတော့လာတာ
ရှားတယ်ကျွန်တော်လန်ဒန်မှာဘယ်နေ့ကရှိပါတယ်ဆရာဘယ်နေ့ကလဲတဲ့ကျွန်တော်ဒီနေ့ကပဲလို့အိတ်ဆောက်ကြီးထိုးပေးတဲ့အဲ့လိုစိတ်ညစ်ပြီးထွက်သွားအောင်အဲ့တော့ကျွန်တော်ဆိုလိုတာကဒီလိုဖြီးရမယ်မဟုတ်ဘူးနော်လန်ဒန်တကယ်ရောက်ဘူးလို့ရေပူကောင်းမှာပေါ့မရောက်ဘူးလို့လည်းဒီလိုနှိမ့်လိုက်ပါတယ်လို့ရိုးရိုးသားသားဝန်ခံပြီးအားပေးတာရေးလို့ရပါတယ်အဲ့လိုနဲ့ကျွန်တော်စာရီရေးလာတယ်ကျွန်တော်ကအပိုင်းနှစ်ပိုင်းတပိုင်းကကျွန်တော်အသက်မွေးကြောင်းရစာရေးတယ်ဘုရားဘေးတွေမှာဟောတယ်ဘုရားမျက်စိမကောင်းလို့မဟောနိုင်ဘူးကျွန်တော်ကံပိရပညာဝါဒနာပါလို့လိုက်စားခဲ့တယ်တောက်လျှောက်လိုက်စားတယ်နှစ်20လဲကြာရောကျွန်တော်ကံပိရဘက်ကဘာမှမတိုးတက်ဘူးဆရာကြီးကကျွန်တော်ဆရာကြော်ခွဲထိုးဆိုရင်ကျွန်တော်ထိုးတယ်တက်လှုပ်စားဆိုရင်စားတယ်မီးလွတ်ဆိုလွတ်ပဲဖះမှဒိဋ္ဌံဆိုထမ်းအဲ့လိုပဲလုပ်တယ်ဘာမှမထူကြဘူးအဲ့ဒါလဲအဟိုအောင်မင်းလို့လုံးနေတာပဲကံပိရဝါဒနာပါဒီနေ့မှကန်စိုးမိုးမောင်ကြပြီမော်စကိုရောက်သွားတယ်ကျွန်တော်အာကုသူနဲ့ကျွန်တော်ရောက်သွားတာဘာမှလုပ်ရလည်းမရှိတော့ဘူးကျွန်တော်ထိုင်းနေတဲ့နေရာကျယ်လေးတစ်လုံးပဲကျွန်တော်မြင်အဲ့ကျယ်လေးကိုကြည့်နေတယ်အဲ့ဒီကျယ်လေးကကြာလာပါလေကျယ်လေးကြည့်ပြီးစဉ်းစားတာဒီမြတ်မဟုတ်ပါဘူးငါဂံဗီရလုံလာတာနှစ်20အထက်လန်းဆရာလိုက်လာတာဘာမှလည်းမဖြစ်ပါလားလို့ဘာများလုံလို့လဲစဉ်းစားတော့မှစဉ်းစားခြင်းရသွားတာဟုတ်အတန်ကြားတာလားရင်ထဲကပေါ်တာလားအာယုံလားကျွန်တော်မပြောနိုင်ပါဘူးမင်းလောက်တာမှားနေတယ်ကျွန်တော်သဘောပေါက်ပြီအင်္ဂလန်မှာပဲလိုက်လိုက်အမေရိကမှာပဲလိုက်လိုက်ဥရောပတစ်တိုင်းလုံးမှာလိုက်လိုက်ကံဗီရပညာကိုလိုက်ဆိုင်ရင်လမ်းနှစ်သွယ်ရှိတယ်တစ်သွယ်တော့လမ်းကကဲပလားတဲ့ကိုလမ်းကိုထွင်လျှောက်အောင်ဘသူအကူကြီးမှမလို့တခုကဟာမေးတဲ့ရသေးလမ်းပေါက်မြောက်ပြီးသားလူကအိမ်မက်ပေးမယ်စီယုံပြီးဖြားယောင်းပြီးခေါ်ပြီးတော့ကူညီတယ်လမ်းနှစ်သွယ်ရှိတယ်အဲ့ဒါကျွန်တော်စာလဲဖတ်ဘူးတယ်ဒါပေမဲ့သတိမထားဘူးဟာအဲ့လိုဆိုငါတို့ဗမာမာရောလို့ပြန်စဉ်းစားတော့ဗမာမာလည်းရှိတယ်ကျွန်တော်အထက်လမ်းဆရာတွေဖရာရှိခိုးမှာယသိ8000ဆရာပေါင်းယသိလမ်းစဉ်နဲ့ဆရာလမ်းစဉ်နှစ်ခုရှိတယ်မသိတော့ယသိလို့လှုပ်ကြည့်လိုက်ယသိလုံးမှလည်းမသိဆရာလှုပ်ကြည့်လိုက်ဆရာလုံးမှလည်းမသိယသိနဲ့ဆရာနဲ့ဟိုဘက်ဒီဘက်ကူးပြီးတော့20 ဝစ်ထုံးလိုက်တယ်အထဲမှာထိုင်တော့မှမှားသွားပြီ20လုံးလုံးကမှားပြီဆိုရေမိုးချိုးပြီးတော့လောကကြီးကိုတိုင်တယ်ဟာမစ်ဖြစ်ရင်တော့ဘိုးအောင်တို့ဘိုးမင်းကောင်တို့ရကန်းစင်အောင်တို့အစရှိတဲ့ပုဂ္ဂိုလ်ကကျွန်တော်ကယ်ရမယ်မာရမယ်စီးရုံးရမယ်အဲ့ဒီလိုလဲမတွေ့ခဲ့ဘူးဆိုတော့ကျွန်တော်ဒီဟာမစ်မဖြစ်နိုင်ဘူးကိုလန်းကိုထွင်လျှောက်တဲ့ဆရာလန်းစဉ်နဲ့ဖြစ်မယ်ဒီနေ့ကစပြီးကျွန်တော်ဆရာလန်းစဉ်လုပ်ပါမယ်လောကကြီးကိုကြွေးကြော်ပြီးတော့အဲ့ဒီအချိန်မှာဘာလုပ်ရမလဲဆိုပြီးထိုင်လိုက်တာခရစ်မတ်ရဲ့အကျိုးညအဲ့ဒီကလေးတယောက်ကကျက်စင်တုံးပေးမယ်ခရစ်မတ်ညယူသားမျိုးရင်ကျက်စင်ကိုအဲ့ဒီကြမှာမဟုတ်ဘူးအပြင်မှာလည်းမစားဘူးပါဘူးသူဘယ်လိုသွင်းလာလဲမမင်းနဲ့ကိုစားဖို့ရည်ကြည့်တယ်ပေးကွာလို့ကလေးတယောက်ကလက်ဖေးတစ်ခွက်ဝယ်တိုင်းမယ်သူဘယ်လိုရလဲမမင်းနဲ့တိုက်ပါလို့စီးကြက်လည်းပေးမယ်တဲ့နှစ်လိပ်ကောင်းတယ်အနွေးတယ်လေးလည်းရမယ်အဲ့ဒီခရစ်မတ်အချိုညာလေးကလှပနေတယ်ကျွန်တော်အနွေးတယ်အတိလေးဝတ်ထားတယ်ကျက်စင်သားလေးစားမလို့တော့အဆောင်ကရင်လေးကသူယူပေးရတာတဲ့သူ့ကိုတဝက်ကျွေးရလက်ဖေးလည်းပဲသူတယ်ပေးရတာတဝက်တိုင်းစီးကြက်လည်းတလိပ်ပေးလိုက်တယ်သူကလည်းလကားမဟုတ်ပါဘူးခရစ်စမတ်တချင်းဆိုင်းလင်းနိုင်ဟိုလီနိုင်ကိုဆိုပြပြီးတော့ပြန်သွားတယ်ကျွန်တော်လည်းစီးကြက်လေးတောက်ပြီးမိကိုများကိုကောင်းဝင်မော်လို့မှုတ်ထုံနေလေတယောက်တည်းကျဲလေးကိုကြည့်ပြီးဘလူလွန်မှလည်းမသိဘူးလွန်နေတယ်ငါဘာလုပ်ရမလဲလို့စဉ်းစားတာဒီနေ့ကပေါ်လာလားနှလုံးထဲကပေါ်လာလားအုံနောက်ကလားကျွန်တော်မပြောနိုင်ပါဘူးအတန်တန်ကြားတယ်အဲ့ဒီအတန်ကအုံတခြားနားထောင်တော့အုံလေဟာတာရွတ်ရမှာပါလားဆိုပြီးတော့နံရံဘက်ကိုလှည့်ပြီးတော့ကျွန်တော်တေးချထိုင်ပြီးအဆက်မပြတ်နောက်ခရစ်မတ်အထိစားချိန်တောက်ချိန်အိတ်ချိန်မှလွဲလို့အတန်ထွက်ရင်အုံမဲထွက်ရမယ်ဆိုပြီးကျွန်တော်ရွတ်ခဲ့တယ်ကျွန်တော်ရဲ့ကံဗီရခီးမှာအုံဟာကျွန်တော်ရဲ့ဗီဇမန္တန်အဖြစ်နဲ့ကျွန်တော်ရွတ်ခဲ့တယ်ရွတ်လာတာဖားနဲ့တိတ်ယူတာကျွန်တော်ရွတ်တာထောင်မှုကလာနောက်တယ်ရှားကားတယ်တိတ်မရွတ်နဲ့ထောင်ကြီးကွဲသွားမယ်တဲ့ကွဲသွားရင်ကျွန်တော်ကလေးကြောင်းမပြီးသေးဘူးကျွန်တော်အလုပ်ပြုတ်သွားမယ်တဲ့မနောက်နဲ့လို့ဒါဆွမ်းတော့မယ်လို့ကျွန်တော်ဆက်ရွတ်တယ်ကျွန်တော်ရွတ်တဲ့အချိန်103ရက်ကျွန်တော်နေတဲ့အခန်းက173အန်လကီ103ဆိုတာလဲ0ဖြုတ်လိုက်73ပဲ4ရက်နေမှာ
73နာရီတစ်ချက်ထိုးမှာလွတ်လူတဲ့မြင်းသိမ်ကလွတ်လူတဲ့လွတ်ပြီပေါ့အဲကျွန်တော်ပြန်လာပုံလေးကျွန်တော်ချစ်လိုက်တာအိမ်ရောက်တော့ကျွန်တော်မှနေဖို့အိမ်လည်းမရှိဘူးကျွန်တော်အိမ်လည်းကျွန်တော်ပြန်မပြင်နိုင်ဘူးဘာလို့ရမလဲဆိုကျွန်တော်တပည့်တယောက်ရင်သွားပြီးတော့ဒီနာရီလေးကျွန်တော်မိတ်ဆွေတယောက်ကဝယ်ပြီးတော့နှစ်ချက်ထိုးတော့ပေးတာသူလည်းညီရောကျွန်တော်ထိုင်ပြီးတော့9 ရက်ပဲယူရတယ်မိတ်ဆွေတယောက်ရောက်လဲဆရာပဲသွားနေလေနေလို့မရဘူးလို့ကိုမှလည်းပြည့်နေ3 သိန်းဝက်လောက်ကုန်မယ်ကိုမှရေလည်းမရှိဘူးလို့ဆိုတော့သူပြင်ပေးမယ်အိမ်လေးပြင်ပေးတယ်ပြင်ပေးတော့တခါထပ်ရွတ်တယ်ရွတ်တော့သက်ဆိုင်ရာလူကြီးတွေကလာတဲ့ခမရဘာလုံးနေလဲဘာမှမလုပ်ဘူးလို့စာရေးခွင့်ပေးမယ်တဲ့ပြဿနာမရှာနဲ့အေးစစ်စစ်စာရေးတဲ့ဟုတ်ကဲ့ကျွန်တော်ရေးတယ်ဒါပေမဲ့ကျွန်တော်နေတဲ့အခန်းလေးကတချို့ရောက်ဘူးပါတယ်ကျင်းတော့ကျွန်တော်အသက်အရွယ်လေးလည်းရလာတော့လမ်းလေးပါလေးရှော့ဖို့မြေကြီးလေးပါတဲ့အိမ်လေးတစ်လုံးလိုချင်တယ်ကျွန်တော်ငါရွတ်ကြည့်အောင်ပါပဲမထေးသေးမော်ဆိုတာညံဝင်းစာပေကကိုညံဝင်းရဲ့မိန်းမသူလည်းအလုပ်လုပ်လာတာ20ရှိပြီစာမူကအပြင်ဘာမှကျွန်တော်ကိုထိုက်တန်ဝယ်မပေးဘူးဘာဖြစ်လို့ဝယ်မပေးလဲဆိုတော့သူ့ပဲရှာမယ်သူဝယ်ပေးမှရမှာကိုဘယ်လိုတတ်နိုင်မလဲကိုစာမူကရပြီးပြီပေါ့ဒါပေမဲ့အဲ့ဒီအုံမြုပ်ပြီး3 ရက်5 ရက်အကြာမှာကျွန်တော်ဘေးမှာထိုင်နေတယ်အိမ်မောကြတယ်ကျွန်တော်ကမောလို့ဆရာဘဝသနာကဒီနာမှာစဒီနာမှာအိတ်မတ်အိမ်ဝယ်ပေးမယ်ကျွန်တော်အုံစွန့်ပြီအဲ့တော့သူဆင်းသွားပြီမစဉ်းစားနေတယ်အိမ်ဝယ်ပေးမယ်လားပြောတယ်ဘလောက်တန်မှလည်းမပြောတော့လို့ဘယ်နာသွားရှာမလဲဒါပေမဲ့အိမ်ရောက်နေတဲ့မိန်းကလေးတယောက်ကလာပြောတော့သူတို့နှစ်ယောက်တည့်ပြီးတော့အိမ်လေးတစ်လုံးမတရားဝယ်ပြီးအိမ်လေးရကျွန်တော်တပည့်နဲ့ကျွန်တော်နဲ့ပြောင်းသွားကြဝင်းသားလမ်းလျှောက်ဖို့မြေကြီးလေးလည်းပါတယ်မနေ့ဖက်ကျတော့ဒီ29လမ်းပြန်လာမှာ4 ဘိန်းကိုတာဘယ်လောက်လဲလို့ဆို200တဲ့သွားနေရပြန်နေ400တစ်လောက်12000အိမ်ရမှာမွဲပြီဒုက္ခပါပဲမစည်းလို့လည်းတော့ဒီတစ်ခေါက်တော့စီးလိုက်မယ်နောက်တစ်ခေါက်တော့ဗာစကားနဲ့ကြည့်ရမှာမရလမ်းလျှောက်ရမှာပဲကျွန်တော်အိမ်မြေပြောင်ပြုံလေးမှကျွန်တော်2 ချက်ထိုးအိမ်ကိုရောက်ပြီး2 ရက်မြောက်တဲ့နေ့မှာရွတ်တယ်အိမ်ကြီးနာချင်းကလေးမလေးတွေကမိတ်လာဆက်တယ်ဆရာကြီးရောက်လာတာသိကောင်းတာပဲတဲ့မနေ့ကြာလဲဆိုသမီးတို့10 တန်းဖြည့်မလို့တဲ့စာချက်ဖို့နှိုးပေးတာနဲ့အတူတူပဲတဲ့နှိုးဆက်သူကလည်းသူကိစ္စနဲ့သူ10 တန်းဖြည့်ဒီကလည်းပဲဘဝအုံကရွတ်နေတာကျွလဲရွတ်ကောစေနာရှင်တူပေါ့ကျွန်တော်မော်ဒကားလေးလာဝယ်ပြီးဒါပေမဲ့ဓာတ်စီကတကားလမ်း200မထည့်နိုင်တော့ရမန်းစီတော့ရွတ်တာပေါ့ဗျာဓာတ်စီစာအုပ်3 အုပ်လာပေးတယ်အဲ့ဒါနဲ့ကျွန်တော်တို့ဆရာတပည့်တွေဖွက်ချက်နဲ့ရှောက်သွားနေကြတယ်အခုဆရာဒါပဲအဲ့တော့နဲ့ရွတ်တော့ဘာလေးလူချင်းစမ်းကြည့်အောင်ပါပဲဗမာထက်လန်းဆရာအော်တယ်လို့အဲ့လိုတော့မဟုတ်ဘူးနော်ချက်မှအတန်လဲရမယ်ပါးစပ်မှဆုံးရမယ်အာယုံကဘဲမှမထားရဘူးဝါဒနာမပါတဲ့လူကတော့တော်ပေါ်တဲ့လူကြီးလို့ထင်တယ်ဝါဒနာပါတဲ့လူကတော့ကိုယ့်ဟာကိုယ်အိမ်မှာစမ်းကြည့်သမ်းပါဗျာကျွန်တော်တို့ရွတ်တာတော့ကိုဟုတ်တယ်ဘယ်လိုပီတီမျိုးရတယ်ဘာဖြစ်တယ်ဆိုတာစာလည်းမရေးလို့မရအောင်ပါးစပ်နဲ့လည်းပြောလို့မရအောင်လုံးကြည့်မှသိတာအဲ့ဒါကိုမပေါ်ကြီးတင်ခံပြီးပြောပြရတာမဟုတ်ဘူးဝါဒနာပါတဲ့လူတွေရွတ်နေအောင်ရွတ်ကြည့်သမ်းပါတော်ဒုက္ခရောက်တဲ့လူတယောက်ကျွန်တော်တကယ်ကြီးကျွန်တော်ရွတ်ခိုင်းတာတပတ်ထဲနဲ့ကျွန်တော်လာရှစ်ခိုးသွားတယ်တကယ်ချင်းရှစ်ခိုးတယ်ဆိုတာတော်တော်ကိုသူကျေးဇူးတင်လို့ဆရာပါပဲကွာနဲ့ကျွန်တော်ရွတ်ဘာမှဆိုရအဲ့တော့ကျွန်တော်ဂမ်ဘီရာဆိုတော့ကျွန်တော်လုတ်တဲ့လမ်းစဉ်လေးမှန်တော့မလေးရတယ်ကဲမင်းသိန်းကမင်းပြောတဲ့ကိုတို့စိတ်ဝင်စားအောင်ရတယ်စိတ်ဝင်စားလဲဗီဇမန္တန်ဆိုတော့တူးစီမှာလည်းရှိတယ်ကတော့အများနဲ့ပတ်သက်တယ်အဲ့ဒါဘယ်လိုသိနိုင်လဲရေမိုးချိုးပြီးတော့တနာရီလောက်ဘယ်ကိုမှလည်းမတွေးပဲနဲ့ညင်လေးထိုင်ကြည့်ပါ45 ရက်အတွင်းစိတ်မှာတော့၎င်းမျက်စိမှာတော့၎င်းကိုရွတ်ရမယ်ဗီဇမန္တန်ပေါ်ပါတယ်စမ်းကြည့်ပါအဲ့တော့ရွတ်ပါဝါဒနာပါတယ်ကျွန်တော်ဂမ်ဘီရခီးရတော့ကျွန်တော်အဲ့လိုရွတ်နေပါတယ်ကျွန်တော်ခီးရအခုတော်တော်လေးကျွန်တော်နှစ်ချက်ရောက်လာတဲ့အခါမှာ
ကျွန်တော်စာအခုဘေးမောတော့စာရေးတယ်စာရေးတာလည်းအချိုးပေးပါလေတန်ရှိသို့တော်လည်းဒီဥစ္စာကျွန်တော်ဆက်မရေးတော့ပါဘူး1999ခုဇွန်လ25ရက်နေ့ကနောက်ဆုံးကျွန်တော်ရေးမှာပါပဲပြီးရင်ကျွန်တော်တွေ့ရှိထားတာလေးကိုရှာဖို့ကျွန်တော်အတိုင်းအဝန်ကိုဆွန့်လွတ်ပြီးကျွန်တော်လူသူရှင်းရတောတောင်တွေမှာတွားပြီးတော့ကျွန်တော်အလုပ်လုပ်ဖို့ဆုံးဖြတ်ထားတယ်ဆိုတဲ့အကြောင်းမိတ်ဆွေတွေကိုမိတ်ဆက်နှုတ်ဆက်တာပါအဲ့တော့အောင်မြတ်ပါအဲ့တော့စာရေးဖို့ဝါသနာပါတဲ့လူတွေစာရေးပါအဲ့တော့ခုနကံပိတခရီးကတော့အပူပြောပြတာပါကျွန်တော်လျှောက်တဲ့ခရီးလေးကိုပြောခဲကွာတဲ့မြင်းကစာရေးတာတော့ဟုတ်ပြီတဲ့မင်းအဲ့လိုရမ်းလောက်တာနဲ့ရလားတဲ့မင်းပြောတာကတော့စာလည်းမတတ်ဘဲနဲ့ရေးတယ်ပါညာဆိုဟုတ်ကောဟုတ်ရဲ့လားရမ်းလောက်တာနဲ့ကျွန်တော်ဆရာပေါ်အောင်ပြောတယ်ရမ်းလောက်ကိုလို့တဲ့လောကကြီးမှာအပိုင်တတ်တဲ့လူဆိုကြားတယ်တဲ့အဲ့တော့မင်းတို့ပညာမတတ်တဲ့ကောင်ရမ်းလာလို့တဲ့နောက်တော့ဘယ်လိုဖြစ်မလဲဟောနောက်တော့လည်းသူကသူပေါ်လန်းတဲ့သွားမှာပေါ့ကွာတဲ့ရမ်းလောက်ပါတဲ့ကျွန်တော်ရမ်းလောက်ခဲ့တယ်မှားတာနဲတယ်ဒါနဲ့ရမ်းလောက်ပြီမဲ့အပေါလန်းမတည့်ပဲနဲ့ကိုယ့်ယူကဖြစ်သွားတဲ့လူတယောက်တော့ကျွန်တော်ကြားဘူးတဲ့သူ့အကြောင်းကျွန်တော်ပြောပြမယ်အင်္ဂလိပ်ခေတ်ကသူ့နာမည်ကကိုကြောင်တဲ့အများကိုကြောင်ကြီးလို့ခေါ်တယ်ပတ်စံချမ်းသာတော့အမေရိကကိုသူ့စိတ်နဲ့သူသွားလဲတယ်အဲ့ဒီချိန်ကကက်ဆက်မပေါ်သေးဘူးဒီလေမြန်ထဲမှာတက်ဆက်ကဆင်းမဲ့လေမြန်ထဲမှာဗမာပြည်ကနိုင်ငံသားတယောက်ပါလာတယ်ဆိုတော့ဘာကိစ္စများလဲဆိုတက်ဆက်ကသတင်းတောက်တွေစာအုပ်လေးတွေနဲ့လေမြန်ပေါက်ကိုလာဝိုင်းလာကိုကြောင်လက်တိုင်နဲ့ပါနဲ့ဆင်းလာတာဟာသတင်းတောက်တွေကဝိုင်းမိတယ်နာမည်ဘယ်လိုခေါ်လဲမစ္စတာမင်းအိုင်နိုးရွာနေမင်းအိုင်နိုးရွာနေတစားစားပေါ့ကိုကြောင်ကြီးကလက်တိုင်နဲ့ဆွဲပြီးတော့သူကဘယ်လိုပြောလဲဆိုတော့ရွှေကွီ My name is မောင်ကြောင်ကြီးmy name is မောင်ကြောင်ကြီးရေးကြတာပေါ့မစ္စတာကိုကြောင်ကြီးမောင်ကြောင်ကြီးတော့သိပါပြီခင်ဗျားဘယ်ရလာတာလဲရွှေကွီဆိုပြီးတော့မှ just now I came from Burma ငါခုလေးပဲဗမာပြည်တက်စီးလာတာကိုရေးတယ်ပြောသမျှရွှေကွီပြီးအင်္ဂလိပ်စာတွေပြောတော့ဒီမှာခက်လဲလဲသတင်းတော့ကဘာမေးလိုက်လဲဆိုတော့မစ္စတာကိုကြောင်ကြီးတဲ့ကျွန်တော်များအင်္ဂလိပ်စကားကိုခင်ဗျားဘယ်မှာသင်လဲတဲ့ရွှေကွီတဲ့အမေကိုကြောင်ကြီးက I learn by radio တဲ့ငါ radio သင်ထားတာတဲ့ radio သင်တော့ line မညီတော့ရွှေတို့ကွီတို့ပါတာတွေကိုကိုကြောင်ကြီးကအင်္ဂလိပ်စာမှတ်လို့ကြက်ထားတာကိုကြောင်ကြီးအင်္ဂလိပ်စာမှတ်လို့ကြက်ထားတာကဲကျွန်တော်အခုပြောတာတွေမှာရွှေကွီတွေပါမှာပေါ့ဗျာအဲ့ဒါတွေမယူဘဲနဲ့ကောင်းတာလေးယူလိုက်ရင်ဒီကောင်မောင်နှမတွေအတွက်အကျိုးမရှိဘူးလားကျွန်တော်ပြောတာအကောင်းကြီးပဲမဟုတ်ရွှေတွေကွီတွေကိုဖယ်လိုက်ပါကောင်းတာလေးယူလို့ရပါတယ်စာရေးဖို့ဝါသနာပါတဲ့လူတွေလည်းရေးပါအဲ့လိုနဲ့ကျွန်တော်စာရေးလာစာအုပ်လေးတော်များဟောပြောပွဲတွေလိုက်တယ်ဟောပြောပွဲတွေလိုက်တော့တနည်းအောင်3နှစ်လောက်ကြာရင်ပြန်ရောက်လာစာပေလူသားဥက္ကဋ္ဌကြီးကလည်းဒီလိုဖြစ်နေဟာကြိုက်ဘယ်လိုဖြစ်တာလဲလို့ဆိုတော့ဖြာကားတဲ့ကျွန်တော်အခုနှလုံးနဲ့ဟုတ်ကဲ့နှလုံးဘာစိတ်ကူနော်လို့နောက်စာပေဝါဒနာရှင်မျိုးသမီးဒီလိုဖြစ်နေတယ်ကုန်းလုံးလုံးအမကြီးဘယ်လိုဖြစ်လဲဆိုတော့ဆရာရဲတဲ့မီးရတဲ့မီးရကဘယ်လိုဖြစ်တာလဲအဲ့ဒါပောက်ကရတွေမမင်းနဲ့တဲ့မီးရဆိုရင်တော်ပြီတဲ့ဟုတ်ကဲ့မီးရဘောမီးမလာဘူးဘောဟုတ်ကဲ့တယောက်ကလည်းကြောက်ကတဲ့ကြောက်ခမန်းလိယောဂတွေရနေကြတယ်နောက်3နှစ်လောက်လဲကြာအောင်တချို့မရှိရှာတော့လူတွေယောဂတွေထူပြောနေတယ်ကျွန်တော်စိတ်မကောင်းကိုလည်းတုံလို့လာတယ်စိတ်မကောင်းတော့ဘာလုပ်နိုင်လဲဆိုတော့ကိုလည်းဆရာအောင်လည်းမဟုတ်ဘာကောင်းမှလည်းမဟုတ်တော့စိတ်မကောင်းတာပဲရှိတယ်ကျွန်တော်စားရီဖတ်တော့နီးလေးတနီးသွားတွေ့တယ်တရုတ်ပြည်မှာစာရေးဆရာကြီးလူရွှွန်းအသေးစကားကြသမားတော်ကြီးယောက်ကစစ်ဆေးပြီးတော့6လအတွင်းသိမယ်လို့လက်မှတ်ထိုးထားတယ်အဲ့ဒီလေ့ကျင့်ခန်းလေးလုပ်တာလူရွှွန်း15နှစ်နေသွားတယ်စကားကြပြီးမှအလုသမားကြီးတယောက်အဲ့လိုပဲကြောက်ကမင်းဖြစ်နေတယ်လေ့ကျင့်ခန်းလုပ်လိုက်တာနှစ်20ပိုနေသွားတယ်ဟာအမလီအဲ့ဒီနီးလူငါစမ်းကြည့်မယ်ကောင်းရင်ငါသွားတဲ့နေရာတွေမှာခုနဒီလိုဖြစ်နေတာလို့မီးရတော့ဘာရတာတွေပြောမယ်ငါလောက်ခိုင်းမယ်ဆိုကျွန်တော်လေ့ကျင့်ခန်းလေးအဲ့ဒီလေ့ကျင့်ခန်းလေးကိုကျွန်တော်ပေးချင်ပါတယ်လေ့ကျင့်ခန်းလေးကကျမ်းမာရေးအတွက်ကျမ်းမာရေးဆိုတာအသက်ကျွန်တော်လက်ဆောင်ပေးတာအသက်လို့နားလဲအသက်တဲ့တန်ဖိုးရှိတာပါရှိလဲဗျာအကောင်းဆုံးလက်ဆောင်ပေးတာပါသူကဘာလဲဆိုတော့ကျမ်းမာရေးလေ့ကျင့်ခန်းတွေထုံးစံခြေတော့ကိုခွဲရပါတောင်းတောင်းတင်းတင်းနေပါရေအုပ်ကိုဖွင့်လာမှာဘယ်လိုလုပ်ပါစီကန်းချက်တွေသိများတယ်အဲ့ဒီလေ့ကျင့်ခန်းအဲ့လိုမဟုတ်ဘူးကျွန်တော်လေ့ကျင့်ခန်းလေးသိချစ်ဖို့ကောင်းတယ်ရချင်တယ်လို့ရပါကောင်းဆုံးပဲရချင်တယ်
ကျမ်းမာရေးလေ့ကျင့်ခန်းလုပ်ဖို့ဝတ်စုံတွေပါလေကြိုက်တာဝတ်ပါချောင်ချောင်ချီချီဖြစ်ဖို့လိုတယ်တဲ့ပြီးရင်တဲ့လက်နှစ်ဖက်ကိုအပေါ်ဖြည်းဖြည်းမြောက်ပါတဲ့မြောက်ပြီးရင်တဲ့တစ်လလောက်ပါဇက်ကဆိုးရမယ်တဲ့နောက်ကျရင်အလွတ်ရသွားရင်မဆိုးရဘူးဆိုးရမှလည်းဒေါသလည်းမထည့်အောင်မောဟလည်းမထည့်အောင်ဖြော့ချပြီးတော့လဲပြုတ်ကြတယ်လို့အဲ့လိုဖြုတ်ချပြီးတော့ပါဇက်ကလည်းဘာမှလည်းမဟုတ်ပါလားအဲ့လိုဆိုရကျွန်တော်လုပ်ပြမယ်နော်ဘာမှလည်းမဟုတ်ပါလားဆိုတော့နေ့စဉ်တရားလုပ်ကြည့်ပါလုံရင်းနဲ့ဘာမှမဟုတ်တဲ့ကမ္မထံစီးပြန်ပြီးတာဖြစ်သွားတာအဲ့တော့ဘာတွေဖြစ်လဲလို့ဆိုတော့စိတ်လက်တွေပေါ်ပါတော့ကျွန်တော်မှယောဂ၄မျိုးရှိတယ်၃မျိုးပျောက်သွားပြီသွေးတို့နည်းနည်းကြံတယ်ကျွန်တော်ဆက်လုပ်နေတယ်ပျောက်သွားမှာပဲကျွန်တော်ယုံကြည်တယ်ကျန်တဲ့မိတ်ဆွေညီကိုမောင်နှမတွေစမ်းကြည့်ပါဘာမှလည်းမဟုတ်ပါလားဘာမှလည်းမဟုတ်ပါယူရင်းနဲ့ဘယ်လိုဖြစ်သွားလဲဆိုတော့ငါလည်းဘာမှမဟုတ်ဘူးငါခန္ဓာကိုယ်ထဲမှာရှိတဲ့ယောဂတွေလည်းငါတော့ဘာမှမဟုတ်ဘူးသူလည်းဘာမှမဟုတ်ဘူးဟောငါရင်ပြငါမကျင်တဲ့ကြွားဆောင်ဟိုကောင်လည်းဘာမှမဟုတ်ဘူးဟိုဘက်ကလည်းဘာမှမဟုတ်ဘူးဟိုကောင်လည်းဘာမှမဟုတ်ဘူးသဘောပေါက်သွားတာပဲဘာမှမဟုတ်ဘူးဆိုတာသဘောပေါက်သွားတာဟာကျမ်းမာရေးတွေမကဘူးဓမ္မတစ်ခုပါရင်ထဲမှာတင်းကြနေတာတွေမကျေနပ်တာတွေအားလုံးပြုတ်ကြပြီးလောကကြီးကိုကျေနပ်တဲ့ဆေးတစ်ပါးဖြစ်ပါတယ်အဲ့တော့မကျေနပ်ကြရင်စဉ်းစားရင်တော့ကိုယ်နဲ့ကိုယ်တော့မကျေနပ်ဘူးသူများဆိုတာဝေးရောအိမ်ဘေးကလူဆိုတာဝေးရောဟိုနည်းနည်းဝေးတယ်လို့ဆိုတာဝေးရောတွေကြီးရဲ့အဲ့တော့ဘာမှမကျေနပ်ဖြစ်တော့ဘူးလောကကြီးကိုကြည်နက်နဲ့ကြံတဲ့အသက်ပိုင်းမှာအသက်ရှည်နေတဲ့လက်ကျင်ကလေးလှုပ်ပါလို့ပြောရင်းနဲ့ကျွန်တော်ဆရာကိုဟောခွင့်ပေးကြအောင်ဗျာ